sana manara dama we de ya lize kondo adagata koniya nese dadawari kala di kansei uru hara hudo ajong li ba do pin pi ba dalo dadawari oh bai dadawari kala di yulo dadawari ido ga ma so tin ma dadawari kala di wedana lo dinya lo din ga ra do lo winya lo dadawari ido ga ma so tin ma dadawari အတိတ်ကာလဒီအကြောင်းလေးပါတို့ပြင်ပြီးပါတလို့ဗဒဝါဒီဩဟုတ်ပါ၏ဇကဝါဒီအတိတ်ကာလဒီယုံတော်ဗဒဝါဒီဒီတို့ကမဆိုတဲ့မှာဇကဝါဒီအတိတ်ကာလဒီဝေဒနာလောတင်ညာလောတင်္ကာတတို့လောဝိညာဉ်လောဗဒဝါဒီဒီတို့ကမဆိုတဲ့မှာဇကဝါဒီအနာဂတ်ကာလဒီအကြောင်းလေးပါတို့ပြင်ပြီးပါတလို့ဗဒဝါဒီဩဟုတ်ပါ၏ဇကဝါဒီအနာဂတ်ကာလဒီယုံတော်ဒကဝါဒီဤတို့ကမဆိုတဲ့မှာဒကဝါဒီအနာဂတ်ကာလဒီဝေဒနာလောတင်ညာလောသင်္ခါတတို့လောဝိညာဉ်လောဒကဝါဒီဤတို့ကမဆိုတဲ့မှာဒကဝါဒီမေဇုံတန်ကာလဒီအကြောင်းလေးပါတို့ရှင်ပြပါတလောဒကဝါဒီအောဟုတ်ပါ၏ဒကဝါဒီမေဇုံတန်ကာလဒီယုံတော်ဒကဝါဒီဤတို့ကမဆိုတဲ့မှာဒကဝါဒီမေဇုံတန်ကာလဒီဝေဒနာလောတင်ညာလောသင်္ကာတတို့လောဝိညာဉ်လောဗဒဝါဒီဤတို့ကမဆိုတဲ့မှာတကဝါဒီအတိတ်ဖြစ်သောယုတ်ဒီဝေဒနာဒီတင်ညာဒီသင်္ကာတတို့ဒီဝိညာဉ်ဒီအတိတ်ကာလလောဗဒဝါဒီဩဟုတ်ပါ၏တကဝါဒီအတိတ်တို့ဒီကာလ၅မျိုးတို့လောဗဒဝါဒီဤတို့ကမဆိုတဲ့မှာတကဝါဒီအနာဂတ်ဖြစ်သောယုတ်ဒီဝေဒနာဒီတင်ညာဒီသင်္ကာတတို့ဒီဝိညာဉ်ဒီအနာဂတ်ကာလလောဗဒဝါဒီဩဟုတ်ပါ၏ဒကဝါဒီအနာဂတ်တို့ဒီကာလ၅ပါးတို့လောဗဒဝါဒီဤတို့ကမဆိုတဲ့မှာဒကဝါဒီဒီလိုမှပြတဲ့ယုတ်ဒီဝေဒနာဒီပညာဒီသင်္ခါရတို့ဒီဝိညာဉ်ဒီပိစုံပံကာလလောဗဒဝါဒီဩဟုတ်ပါ၏ဒကဝါဒီဒီလိုမှတို့ဒီကာလ၅ပါးတို့လောဗဒဝါဒီဤတို့ကမဆိုတဲ့မှာဒကဝါဒီအတိတ်ခန္ဓာ၅ပါးတို့ဒီအတိတ်ကာလလောအနာဂတ်ခန္ဓာ၅ပါးတို့ဒီအနာဂတ်ကာလလောပိစုံပံခန္ဓာ၅ပါးတို့ဒီပိစုံပံကာလလောဗဒဝါဒီဩဟုတ်ပါ၏ဒကဝါဒီကာလတို့ဒီ15ပါးတို့တော့ဒကဝါဒီဤတို့ကမဆိုတဲ့မှာဒကဝါဒီအတိတ်ဖြစ်သောအာယတနာ15ပါးတို့ဒီအတိတ်ကာလလောအနာဂတ်ဖြစ်သောအာယတနာ15ပါးတို့ဒီအနာဂတ်ကာလလောပိစုံပံဖြစ်သောအာယတနာဒဇနပါတို့ဒီပိစုံပံကာလလောဗကဝါဒီဩဟုတ်ပါ၏သကဝါဒီကာဏတို့ဒီ36ပါတို့လောဗကဝါဒီဤတို့ကမဆိုတဲ့မှာသကဝါဒီအတိတ်ဖြစ်သောတတ္တဇ္ဇေပါတို့ဒီအတိတ်ကာလလောအနာဂတ်ဖြစ်သောတတ္တဇ္ဇေပါတို့ဒီအနာဂတ်ကာလလောပိစုံပံဖြစ်သောတတ္တဇ္ဇေပါတို့ဒီပိစုံပံကာလလောဗကဝါဒီဩဟုတ်ပါ၏သကဝါဒီကာဏတို့ဒီ54ပါးတို့တော့ဗဒဝါဒီဤတို့ကမဆိုတဲ့မှာဒကဝါဒီအတိတ်ဖြစ်သောအိန္ဒြေ22ပါးတို့ဒီအတိတ်ကာလလောအနာဂတ်ဖြစ်သောအိန္ဒြေ22ပါးတို့ဒီအနာဂတ်ကာလလောပိစုံပံဖြစ်သောအိန္ဒြေ22ပါးတို့ဒီပိစုံပံကာလလောဗဒဝါဒီအောဟုတ်ပါ၏ဒကဝါဒီကာလတို့ဒီ66ပါးတို့လောဗဒဝါဒီဤတို့ကမဆိုတဲ့မှာခွန်ညာနေစေတိကာလဒီအကြောင်းလေးပါတို့ဖြင့်ပြီးပြီမဆိုတဲ့ပါတလောဒကဝါဒီအောမဆိုတဲ့မှာဗရဝါဒီဇန်တို့စကားဤဒီယာကထာဝိတုတို့ဒီဤသုံးပါတို့ဒီအဘေသုံးပါတို့ဒီဇန်တို့အတိတ်ကာလကိုမူလေအကြောင်းပြု၏အတိတ်ကာလ၌ဤသို့ဖြစ်ခဲ့ပြီးစကားကိုအတိတ်ကာလ၌ဤသို့ဖြစ်ခဲ့ပြီးဟုစကားကိုပြောစီရ၏ယန္တုအနာဂတ်ကာလကိုမူလေအကြောင်းပြု၏အနာဂတ်ကာလ၌ဤသို့ဖြစ်လေတန်ဟုစကားကိုပြောဆိုရ၏ယန္တုပိစုံပံကာလကိုမူလေအကြောင်းပြု၏ယခုဤသို့ဖြစ်စေရှိ၏ဟု၍စကားကိုပြောဆိုရ၏ယန္တုဤသုံးပါတို့ကစကားဤဒီယာကထာဝတ္ထုတို့၏ဒီဤသို့မြတ်စွာဘုရားဟောအပ်သောလုဒ္ဓံပါဠိရှိသည်မဟုတ်ပါလောသကဝါဒီအောရှိပါ၏ဘဂဝါဒီတို့ကြောင့်မင်းကာလဒီအကြောင်းလေးပါတို့ဖြင့်ဒီအတ္တကထာကြီး